အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ရဲ့ဆေးဘက်ဆိုင်ရာအကြီးအကဲတူကပြီးခဲ့တဲ့ရက်ပိုင်းအတွင်းဥရောပကလပ်ပြိုင်ပွဲတွေကိုစက်တင်ဘာလအထိမကစားသင့်ဘူးလို့ဆိုခဲ့တဲ့အပေါ်ဥရောပဘောလုံးဖွဲ့ချုပ်ကတော့ပြန်လည်ဝေဖန်ပြောဆိုလိုက်ပါတယ်ဥရောပဘောလုံးဖွဲ့ချုပ်ရဲ့ UEFA ဆေးဘက်ဆိုင်ရာအကြီးအကဲအဖြစ်ဆောင်ရွက်နေတဲ့ဒေါက်တာတင်မီယာကမှန်ကန်တဲ့ကာကွယ်မှုတွေစောင့်ရှောက်မှုတွေနဲ့ဆိုရင်ဘောလုံးပွဲတွေကိုဘာလို့ပြန်စားလို့မရမှာလဲလို့ဆိုခဲ့တာပါ။တင်မီယာကတော့ကျွန်တော်တို့ထိပ်တန်းအဆင့်လီပြိုင်ပွဲတွေကိုပြန်ကစားနိုင်ဖို့ကစားမတွေရဲ့ကျန်းမာရေးကစားပွဲတွေမှာပါဝင်မဲ့သူတွေကြီးမားတဲ့အများပြည်သူဆိုင်ရာကိစ္စတွေကအရန်ကိုရေးပါတာပါ။ဒီကကသက်ဆိုင်ရာအစိုးရတွေကချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုစနစ်တကျလိုက်နာဖို့လိုအပ်ကြောင်းနဲ့ကိစ္စတိုင်းကိုတေးတေးချာချာလိုက်နာခဲ့ရင်တော့ဘောလုံးပွဲတွေကိုပြန်စားလို့ရတယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။လာလီဂါဘောလုံးဖွဲ့ချုပ်ဥက္ကရာတီဘက်စ်ကတော့စပိန်လာလီဂါအနေနဲ့ပြင်သစ်လိလိုရန်နာသွားမှာမဟုတ်ပဲဆက်ပြီးကျင်းပသွားမယ်လို့ဆိုပါတယ်။လာလီဂါပွဲစဉ်တွေကတော့စပိန်နိုင်ငံရဲ့အဓိကစီးပွားရေးကိုအရန်အရေးပါတာပါ။ကျွန်တော်တို့အနေနဲ့အခြားလိတွေမှာလေ့ကျင့်ခန်းဆင်းနေတဲ့လိုမျိုးသေချာလုပ်နိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့စီးကမ်းတွေကိုသာလိုက်နာပြီးဆောင်ရွက်ရင်တော့လာလီဂါပြိုင်ပွဲတွေကိုပြန်လည်ကျင်းပနိုင်တော့မှာဖြစ်တယ်လို့ဆိုတာပါ။လက်ရှိမှာတော့လာလီဂါကလပ်တွေကတော့လာမယ့်မေလ၄ရက်နေ့မှာတူးချင်းလေ့ကျင့်မှုတွေစတင်ပြုလုပ်မှာလည်းဖြစ်ပါတယ်။တခါ AC Milan အသင်းကလည်းဇလတန်အီဘရာဟီမိုဗစ်နေရာမှာအစားထိုးမဲ့တိုက်စစ်မှုတူးကိုအလိုရှိနေတာကြောင့် Real Madrid ရဲ့လူငယ်တိုက်စစ်မှုလူကာယိုဗစ်ကိုပြစ်မှတ်ထားနေစေလို့ဆိုပါတယ်ရီယဘက်ကအစောပိုင်းတုန်းကယိုဗစ်ကိုယူရိုတန်း60လောက်နဲ့ရောင်းချခြင်းနေပြီးအချိန်မရွေးပြန်လဲခုံနိုင်မဲ့စာချုပ်မျိုးကိုပါထည့်သွင်းချုပ်ဆိုလိုတာပါမီလန်ဘက်ကတော့သူတို့ရဲ့ဂိုဒမာဒူနာရူမာနဲ့အလဲလဲပြုတ်လို့ပြီးအဲ့ဒီပြောင်းရွှေ့ကိုအဆုံးတတ်နိုင်ဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်တခါစကော့တလန်ကလပ်17အသင်းကလည်းအာစနယ်ကခေါ်ယူဖို့စိတ်ဝင်စားနေတဲ့တိုက်စစ်မှုကိုအနည်းဆုံးပေါင်25သန်းလောက်ကုန်ကြမယ်ဆိုပြီးသတိပေးလိုက်ပါတယ်အာစနယ်ဘက်ကတော့ Celtic ရဲ့အဓိကတိုက်စစ်မှုအော်ဆွန်နီအဒရာကိုတော့ခေါ်ယူဖို့ကြိုးပမ်းနေတာကြာမြင့်ခဲ့ပြီးဖြစ်ပြီးသူ့ရဲ့ခြေစွမ်းကိုစောင့်ကြည့်လင့်လာနေတာပါ Celtic ဘက်ကတော့သူတို့ရဲ့ကစားသမားကိုမြင်မာတဲ့ပြောင်းရွှေ့ခြင်းမျိုးအလိုရှိနေသလို London Club အနေနဲ့အနည်းဆုံး25သန်းပေးနိုင်မှခေါ်ယူရမယ်လို့ဆိုပါတယ် Arsenal ကတော့နောက်ခံလူ Kieran Tierney ကိုခေါ်ယူခဲ့စဉ်က Celtic နဲ့ဆက်ဆံရေးကောင်းတွေရှိခဲ့တာကြောင့်သင်းကောင်းဆောင်တိုက်စစ်မှု Aubameyang နေရာမှာအစားထိုးပွဲရှိနေတဲ့22နှစ်အရွယ်ရှိတဲ့ Adra ကိုခေါ်ယူဖို့ကြိုးပမ်းလာတာလည်းဖြစ်ပါတယ်တခါ Roma သင်းကလည်း Arsenal ကအငားခေါ်ယူထားတဲ့တောင်ပံကစားသမား Henry Mkhitaryan အတွက်အများဆုံးပေါင်15သန်းသာပေးချေနိုင်တယ်လို့ဆိုပါတယ်ဆော့ပိုင်းကတော့Arsenal ဘက်ကတောင်းဆိုထားတဲ့ပေါင်22သန်းအထိကိုပေးဖို့သဘောတူတယ်ဆိုပြီး Italy Media တွေမှာဖော်ပြထားပေမဲ့ CDA Club ကတော့ Mkhitaryan အတွက် throw back က15သန်းထက်ပိုမပေးနိုင်ကြောင်းဆိုခဲ့တာပါ Roma သင်းဟာ Manchester United ကပေါင်25သန်းသတ်မှတ်ထားတဲ့နောက်ခံလူ Smalling ကိုလည်းအများဆုံး12သန်းသာပေးဖို့သာရှိတယ်လို့အကြောင်းပြန်ထားပြီးဖြစ်ပါတယ် Real Madrid သင်းရဲ့ Ultra Florentino Pires ကတော့တိုက်စစ်မှုဟောင်း Raul က Real Madrid ရဲ့ရန်သင်း Castilla မှာနောက်ရသည်ထိဆက်ရှိအောင်မယ်လို့ဆိုပါတယ်ရာဟူဟာစီကန်ဒါဘီမှာကက်စီလာအသင်းဖြစ်တဲ့အရန်အသင်းကိုကင်တွယ်နေတာဖြစ်ပြီးအဲ့ဒီမှာတော့အဆင့်ခုနှစ်နေရာမှာသာရက်တီနေလို့ဖီအားတွေနဲ့ရင်ဆိုင်နေရတဲ့အချိန်ဥက္ကရာဖြစ်သူကတော့သူ့ကိုလာမယ့်ရာသီအထိဆက်ရှိမယ်ဆိုပြီးဂရီပေးခဲ့တာလည်းဖြစ်ပါတယ်တခါ Tottenham Hotspur ရဲ့နီးပြဂျိုဇေမော်ညိုက RB Leipzig ရဲ့အသင်းကောင်းဆောင် Thomas Sabitzer ကိုခေါ်ယူဖို့လိုရှိနေပါတယ်မော်ညိုဟာ Spurs နဲ့ကစားခဲ့တဲ့ Champions League မှာ Sabitzer ရဲ့ခြေစွမ်းကိုကြိုက်နှစ်သက်ခဲ့တာကြောင့်သူ့ကိုကွင်းလယ်ပိုင်းမှာအားဖြည့်ဖို့လိုချင်နေတာပါကစားမကိုယ်တိုင်ကလည်းနွေရာသီမှာဂျာမန်ကနေထွက်ခွာဖို့စဉ်းစားလာတာကြောင့် Tottenham Hotspur ကတော့လက်ဦးမှုရယူဖို့အတွက်ခေါ်ယူနေတာလည်းဖြစ်ပါတယ် Spurs ရဲ့နီးပြဂျိုဇေမော်ညိုကတော့ Tottenham ကွင်းမှာပြုလုပ်နေတဲ့ကူးစက်ယောဂါကပ်ဘေးအကူအညီစီစဉ်နေမှာလှုပ်ဆောင်ကူညီနေလဲရှိတယ်လို့ဆိုပါတယ်မော်ညိုဟာ Spurs ရဲ့အိမ်ကွင်းမှာကပ်ဘေးယောဂါအကူအညီတွေပေးတဲ့အစီအစဉ်တွေမှာလှုပ်အားပေးတဲ့အနေနဲ့အစားအသောက်တွေဖြန့်ဝေတဲ့နေရာမှာဝင်ရောက်ကူညီဆောင်ရွက်နေတာလည်းဖြစ်ပါတယ် Manchester United ရဲ့အမှုဆောင်ချုပ် Edward ကတော့ဆိုးဝါးတဲ့လက်ရှိအခြေအနေတွေကြားကရင်ဆိုင်နေရပေမဲ့သူတို့ရဲ့ကလပ်သင်းဘက်ကတော့ဘာနာရေးတောင့်တင်းတဲ့အခြေအနေတွေကြောင့်အရင်လိုငွေကြေးတွေအများကြီးသုံးမှာမဟုတ်ပေမဲ့လိုအပ်တဲ့ကစားသမားတွေအတွက်ကိုတော့ခေါ်ယူနိုင်စွမ်းရှိတယ်လို့ဆိုပါတယ် United ရဲ့အမှုဆောင်ချုပ် Edward ကအပြောင်းအလဲအတွင်းသတင်းထုတ်ပြန်ခဲ့ပြီးနောက် Manchester United ကတော့ကာလရှည်ကြာစိတ်ဝင်စားနေတဲ့ Richard Dorman ရဲ့တောင်ပံကစားသမား Jadon Sancho ကိုကမ်းလှမ်းမှုအသည့်တစ်ခုပြုလုပ်လိုက်ပါတယ် United ကတော့ Alexis Sanchez ဝစ်ဆင်ထားတဲ့ John Number 9ကိုပေးပြီး Sancho ကိုကမ်းလှမ်းခဲ့တာပါ Dorman ကတော့သူတို့ရဲ့လူငယ်ကစားသမားကိုရောင်းချလိုခြင်းမရှိဘူးလို့အတီလင်းကြေညာထားသလိုတကယ်လို့ရောင်းချမယ်ဆိုပါကလည်းအနည်းဆုံးပေါင်တန်း120နဲ့အထက်ကိုအလိုရှိနေတာပါ Manchester United ကတော့ Sancho ကိုအသင်းရဲ့နာမည်ကျော်ကစားသမားဟောင်းတွေဝစ်ဆင်ခဲ့တဲ့ John Number 9နဲ့ကမ်းလှမ်းခဲ့မှုကြောင့်ကစားသမားကသူတို့ကိုရွေးချယ်ဖို့အသင့်ရှိနေပေမဲ့ Borussia Dortmund နဲ့ဆွေးနွေးမှုကအဆင်မပြေဘဲဖြစ်နေသေးတာဖြစ်ပါတယ်
တရုတ်ကလပ်ရှန်ဟိုင်းရှန်ဝါအသင်းကတော့ United ကိုအငှားချထားတဲ့သူတို့ရဲ့တိုက်စင်မှုအီဂါလိုကိုစာချုပ်တစ်ချုပ်ဆိုဖို့ကန့်လန့်မှုပြုလုပ်လာပြီးဖြစ်ပါတယ်။လာမယ့်ဇွန်လကမှာတော့ United နဲ့အငှားစာချုပ်ကုံဆုံးတော့မဲ့သူ့ကိုတရုတ် Super League ကလပ်ကတရုတ်ပြည်ကိုပြန်လာဖို့တပတ်ကိုပေါင်၄သိန်းကျော်ထိပေးပြီးနှစ်နှစ်သက်တမ်းတိုးဖို့လိုရှိနေတာပါ။အသက်30ရွယ်ရှိတဲ့အီဂါလိုဟာ United မှာအငှားလာကစားရင်ခြေစွမ်းပြသူဖြစ်လို့ Manchester United မှာအပြီးသက်စာချုပ်ချုပ်ဆိုဖို့လိုရှိနေပေမဲ့သူ့ရဲ့တရုတ်ကလပ်ကတော့သက်တမ်းတိုးဖို့လှုံ့ဆော်နေတာလည်းဖြစ်ပါတယ်။ကာ Inter Milanသင်ကလည်းချဲစီသင်ရဲ့ဘယ်နောက်ခံလူနူးကိုအလိုရှိနေတယ်လို့ဆိုပါတယ်။အင်တာရဲ့နီးပြကွန်တေကသူ့ရဲ့ကလပ်ဟောင်းကကစားသမားနူးကိုအလိုရှိနေပြီးလန်ဒန်ကလပ်ကိုဈေးနှုန်းမေးမြန်းခဲ့တယ်လို့ဆိုတာပါ။အင်တာကတော့မာကော့စ်အလွန်ဆိုနဲ့အမ်မာဆင်တို့နူးကိုပြီးခဲ့တဲ့ဇန်နဝါရီလကတည်းကကြိုးပမ်းခဲ့ပူပေမဲ့လမ်ဘတ်ကရောင်းချဖို့ညှဉ်းဆန်ခဲ့လို့အသင်းမှာဆက်ရှိနေသူပါ။ချဲစီကတော့သူ့ရဲ့နောက်ခံလူတွေနူးတွေကတူဦးကိုပေါင်45သန်းလောက်နဲ့ဈေးသတ်မှတ်ထားပြီးရောင်းချခြင်းနေတာပါ။ကလပ်သင်းဘက်ကသူတို့နေရာမှာပြန်လည်အစားထိုးနိုင်မဲ့သူမျိုးကိုပြန်လဲရရှိပါကရောင်းချဖို့အသင့်ဖြစ်နေတယ်လို့ဆိုခဲ့ပေမဲ့အလဲလဲလုံးနဲ့အစီအစဉ်မျိုးကိုလည်းလက်ခံကြောင်းဆိုခဲ့တာပါလက်ရှိမှာတော့ Chelsea ရဲ့ Emerson ကိုတော့ Juventus အသင်းကစိတ်ဝင်စားနေပြီးသူတို့ရဲ့နောက်ခံလူ Sandro နဲ့လဲကျင်နေတယ်ဆိုပြီး Italy Media တွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ် Chelsea သင်ကတော့ Barcelona ရဲ့ကွင်းလယ်ကစားမှ Philippe Coutinho ကိုအငှားထက်အပြီးသက်ခေါ်ယူဖို့ပြောင်းလဲစဉ်းစားလာပြီးလို့ဆိုပါတယ်စောပိုင်းတုန်းကတော့တရားသည့်အငှားနဲ့သာ Coutinho ကိုလိုရှိခဲ့ပေမဲ့ Lampard ကသူ့ရဲ့အသင်းရဲ့ကွင်းလယ်ပိုင်းမှာ Premier League အတွေ့အကြုံရှိတဲ့ကစားသမားကိုပေါင်80အထိပေးပြီးခေါ်ယူဖို့ဆုံးဖြတ်လိုက်ပြီးဖြစ်ပါတယ်။ဘာဆိုနာဘက်ကတော့ကော်တီညိုကိုအပြီးသက်ရောင်းချဖို့ပြင်ဆင်ထားတာကြောင့်ဖီလစ်ကော်တီညိုတယောက်ချဲစီသင်းကိုရောက်ရှိဖို့များလာပြီးဖြစ်ပါတယ်။ဖလန်စီယာသင်းရဲ့တောင်ပံကစားသမားဖာရန်တိုရက်စ်ကိုတော့လီဗာပူးသင်းကစောင့်ကြည့်နေပြီးသူ့ကိုခေါ်ယူခြင်းနေတယ်လို့စပိန်သတင်းစာတွေမှာတော့ဖော်ပြထားပါတယ်။ဖလန်စီယာရဲ့ကစားသမားဟောင်းတူးကတော့ဖာရန်တိုရက်စ်ကအရေးချင်းရှိတဲ့ကစားသမားဖြစ်လို့ယာဂန်ကလော့အသင်းမှာပါဝင်ကစားနိုင်တဲ့ခြေစွမ်းမျိုးရှိတယ်လို့ဆိုတာပါ။လီဗာပူးဘက်ကလည်းတောင်ပံနေရာကိုအားဖြည့်ခြင်းနေတယ်လို့တကယ်လို့အသင်းကကစားသမားတွေထွက်ခွာသွားပါကဖာရန်တိုရက်စ်ကိုခေါ်ယူနိုင်ဖို့ပြင်ဆင်နေတာပါ။ချိန်ထဲမှာပဲဖာရန်တိုရက်စ်ကိုတော့ဘရီရှာဒော့မန်ကဆန်ချိုရဲ့နေရာမှာအစားထိုးဖို့လိုရှိနေတာလည်းဖြစ်ပါတယ်။ဖလန်စီယာကတော့ယူရိုတန်း90လောက်လိုရှိနေတဲ့သူ့ကိုလီဗာပူးကယာနန်ရှခီဒီအဒန်လာလာနာတို့ရဲ့နေရာမှာထွက်ခွာသွားပါကခေါ်ယူဖို့မာဆေးဆိုင်အသင်းကတော့အသင့်ရှိနေတယ်လို့စပိန်သတင်းစာတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်။မန်ချက်စတာစီးတီးသင်းရဲ့ကွင်းလယ်ကစားသမားဖာနန်ဒီညိုကတော့ကလပ်သင်းနဲ့စာချုပ်သက်တမ်းတိုးဖို့အသင့်ရှိနေပြီလို့ဆိုပါတယ်။34နှစ်အရွယ်ရှိတဲ့ဘရာဇီးကွင်းလယ်ကစားသမားကိုပြီးခဲ့နှစ်ကမှသက်တမ်းတစ်နှစ်တိုးထားတာဖြစ်ပြီးဒီနှစ်ရာသီအတွင်းမှာပြသခဲ့တဲ့ခြေစွမ်းကြောင့်စီးတီးဘက်ကသူ့ကိုနောက်ထပ်သက်တမ်းတိုးဖို့စီစဉ်နေတာပါ။စီးတီးရဲ့ခံစစ်ပိုင်းမှာဒီနှစ်ရာသီအတွင်းအကောင်းဆုံးကစားပြနိုင်တဲ့သူ့ကိုကလပ်သင်းဘက်ကသက်တမ်းတိုးမှုကံလန်ဖို့ကိုမကြာခင်ပြုလုပ်သွားမှာဖြစ်ပြီးဖာနန်ဒီညိုကလည်းမန်ချက်စတာစီးတီးသင်းမှာကစားသမားဘဝကုန်ဆုံးတဲ့အထိကစားချင်တယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။မန်စီးတီးသင်းနဲ့ဘာဆိုလိုနာသင်းတို့ကတော့နောက်ခံလူနူးကိုအလဲလဲလုပ်ဖို့နီးစပ်နေပြီးနောက်ဆုံးအဆင့်ဆွေးနွေးမှုကိုရောက်ရှိနေပြီလို့ဆိုပါတယ်။မာကာသတင်းစာရဲ့ဖော်ပြချက်အရမန်ချက်စတာစီးတီးသင်းကသူ့ရဲ့ညာနောက်ခံလူဂျောင်းကန်ဆယ်လိုနဲ့ငွေသားအလိုက်ပေးပြီးဘာဆိုလိုနာရဲ့နယ်ဆင်ဆမဲရိုကိုလိုရှိနေတာပါ။ပေါ်တူဂီလက်ရွေးစင်ကစားသမားနူးရဲ့အပြောင်းရွှေ့ကနှစ်ဖက်သင်းကြားမှာသဘောတူညီမှုရလူနီးပါဖြစ်ပြီးလာမယ့်တစ်ပတ်အတွင်းမှာပဲအပြီးသက်ဖြစ်လာဖွယ်ရှိနေတယ်လို့ဖော်ပြထားတာပါ။ကာမိုနာကိုသင်းရဲ့ကွင်းလယ်ကစားသမားဆက်ဖာရီဂက်ရဲ့အဖွားဖြစ်သူကတော့ကူးဆက်ယောဂါကိုအနိုင်ယူခဲ့ပြီးနောက်ပြန်လဲချမ်းမာလာခဲ့ပြီးဖြစ်ကြောင်းသိရပါတယ်။ဖာဘရီဂက်ရဲ့အသက်65နှစ်အရွယ်ရှိတဲ့အဖွားဖြစ်သူကကူးဆက်ယောဂါကိုတွန်းလှန်ကျော်လွှားခဲ့ပြီးနောက်သူရဲ့ကောင်းတူဖြစ်လာခဲ့တာပါ။သူမကတော့ယောဂါကူးဆက်နေစဉ်အတွင်းသူ့ရဲ့ဘဝတွေကိုပေးဆက်ထားတဲ့ဆရာဝန်တွေသူနာပြုတွေရဲ့အကူအညီမပါဝင်ပဲမအောင်မြင်နိုင်ဘူးလို့ဆိုခဲ့ပြီးအားလုံးကိုကျေးဇူးတင်စကားဆိုခဲ့တာပါ။ Juventus ရဲ့တိုက်စစ်မှုဖော်လို့ဒီဘလာကလည်းကူးဆက်ယောဂါပိုထပ်မံတွေးရှိခဲ့လို့ပြန်လဲကူးသနေရတယ်လို့ဆိုတာပါ။ဒီဘလာနဲ့သူ့ရဲ့ချစ်သူကကူးဆက်ယောဂါကိုအစောပိုင်းကတည်းကခံစားခဲ့ရပြီးနောက်တက်တာလာခဲ့ပေမဲ့မကြာခဏပြန်တွေ့နေရတာပါ။ကလပ်သင်းရဲ့အဆိုအရဒီဘလာဟာ6ပတ်အတွင်းမှာကူးဆက်ယောဂါပိုးကို၄ချိန်ထိတွေးရှိခဲ့ကြောင်းကြေညာခဲ့တာလည်းဖြစ်ပါတယ်။တခါ Sorry ပိုင်ရှေတင့်တွေဝယ်တော့မဲ့ Newcastle အသင်းကလည်း Crystal Palace အသင်းရဲ့တောင်ပံကစားသမား Wilfried Zaha ကိုခေါ်ယူဖို့ပြစ်မှတ်ထားလာပါတယ်။ Palace ကတော့သူ့ရဲ့ကစားသမားကိုပေါင်တန်း80လောက်ရရင်ရောင်းထုတ်ချင်နေတယ်လို့ Newcastle ကလည်းအဲ့ဒီဂျေးကိုပေးဖို့အသင့်ရှိနေတယ်လို့ဆိုရပါ Ivory Coast တောင်ပံကစားသမားကိုတော့ Newcastle အသင်းရဲ့ပိုင်ရှင်တစ်တွေကဝယ်ယူဖို့စိတ်ဝင်စားနေပြီးအလုံးစုံဝယ်ယူပြီးပါကသူ့ကိုအရာခေါ်ယူသွားမယ်လို့ဆိုပါတယ်။ချိန်ထဲမှာပဲ Newcastle အသင်းကတော့ Cagliari အသင်းရဲ့ Belgian လက်ရွေးစင်ကွင်းလယ်ကစားသမားဟောင်း Nainggolan ကိုလည်းခေါ်ယူချင်နေတယ်လို့ဆိုပါတယ်။ Nainggolan ကလည်း Cagliari အသင်းက
နေထွက်ခွာဖို့ပြင်ဆင်နေပြီးပရီးမီးယားလိဂ်ကိုပြောင်းရွှေ့ကျင်နေတာကြောင့်ညူကာဆယ်ရဲ့ကမ်းလှမ်းမှုကိုလက်ခံပွဲရှိနေကြောင်းသတင်းတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်ဒါရိုက်ကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်လည်းဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ